တရင်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမှာကတော့ရေတာရှည်ရင်ကျေးရွာများကိုဓားများတိုက်ပြန်လာသောစစ်ကြောင်းကိုတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်30ဦးကျော်သေဆုံးပြီးလက်နက်ခဲယမ်းများနဲ့ခိုးရွာပါရွှေဖုံးများတင်ဆက်ရမိကြောင်းတကုံမျိုးသစ်စိတ်ကမ်းမျိုးနဲ့အမှတ်94ရပ်ကွက်ရုံတနန်းလက်ပြဘုံဖြင့်ဝင်ရောက်ပစ်ခတ်ရာယာယီမှု2ဦးသေဆုံးကြောင်းသတင်းနဲ့အတူကာကေတာတွင်လည်း PDF များကိုဖမ်းဆီးရရင်ပါဝင်သည့်လူမိုက်ပြူစောထီမဘာသာလက်နက်ကိုင်းနေမျိုးအောင်ပစ်ခတ်ခံရပြီးသေဆုံးသွားကြောင်းကာကေတာတမျိုးနယ်လုံးကိုစစ်တပ်ကပိတ်ဆို့စစ်ဆေးနေကြောင်းသတင်းနဲ့ကိုရဲဘော်ချီဒေါ်လိုင်းဘတော်သားတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအုံဆုံးသတင်းအနေဖြင့်ပဲခူးတိုင်းရတာရှည်မြို့နယ်တွင်ကြေးရွာများကိုဓားများတိုက်၍ပြန်လာသောစစ်ကြောင်းကိုတိုက်ခတ်ရာစစ်ကောင်စီတပ်ဖွဲ့ဝင်30ဦးကျော်သေဆုံးပြီးလက်နက်9လက်ခဲယမ်းများနဲ့ခိုးရပါရွှေဖုံးများသိမ်းဆည်းရမိကြောင်းတောင်ငူခရိုင် PDF တပ်ဖွဲ့ကသတင်းထုတ်ပြန်ပါရယ်ဖေဖော်ဝါရီလ16ရက်နေ့နနက်9နာရီမှမွန်းလွဲ2နာရီအထိပဲခူးတိုင်းတောင်ငူခရိုင် PDF တပ်ရင်း3500တင်းတပ်ခွဲ4တပ်ခွဲ6ပူးပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့သည်ရတာရှည်မြို့နယ်ဇေယျယိုးကုန်းကျေးရွာနယ်လိတ်တုံမြို့နယ်ပိန်းတီလာကျေးရွာကြားအနောက်ဘက်စစ်တောင်းမြစ်ဘေးတွင်တိုက်ပွဲဖြစ်ပွားရာအကြမ်းဖက်စစ်ကောင်စီဘက်မှ30ဦးကျော်သေဆုံးပြီးအများအပြားထဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်စစ်တပ်ဘက်မှလက်နက်9လက်နဲ့ခဲယမ်းများသိမ်းဆည်းရမိရာတွင် MA3 4လက် MA11 2လက် MA2 2လက်ကြီးပေါက်18ခု G920 တောင်60မမဖုံးသီးနှလုံးနဲ့ရိခါအများအပြားလိုဖြစ်ကြောင်းသိရှိရပါသည်တေဆုံးသောစစ်သားများထံမှလက်ကောက်2ကွင်းဆွဲကြိုတကုံးလက်စွပ်တကွင်းဖုန်း3လုံးတို့ကိုပါတင်ဆက်ရမိပြီးတင်ဆက်ရရှိသောလက်ဝတ်ရတနာများနဲ့အသုံးဆောင်ပစ္စည်းများကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကမူလပိုင်ရှင်များထံအတိအကျပြန်လည်အနှံနိုင်ရန်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်ထို့အပြင်ဖေဖော်ဝါရီလ9ရက်နေ့10ရက်နေ့12ရက်နေ့14ရက်နေ့တို့တွင်လည်း PDF ဘူပေါင်းတပ်ဖွဲ့များနဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တို့ထိတွေ့တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ကြောင်း၎င်းတိုက်ပွဲများတွင်လည်းအကြမ်းဖက်စစ်ကောင်စီဘက်မှထိခိုက်ဒေဆုံးမှုများပြခဲ့ပြီးအရေးအတွက်အတိအကျကိုမူထမှန်အတိပြုလျက်ရှိကြောင်းသိရပါသည်။တစထဲမှာပဲရန်ကုန်တိုင်းတကုံမြို့သစ်စိတ်ကမ်းမြို့နယ်အမှတ်94ရပ်ကွက်ရုံကိုရင်းနှီးမွန်လဲပိုင်းကတနက်လက်ပြဘုံများဖြင့်ဝင်ရောက်ပစ်ခတ်ရာအမှတ်94ရပ်ကွက်ယာယီမှုဝင်းမြင့်နဲ့ထွန်းထွန်းဝင်းတို့ဒေဆုံးကြောင်းဒေသခံပြည်သူများထံမှသိရပါသည်။ဖေဖော်ဝါရီလ19ရက်နေ့မွန်းလွဲ 3:35 မိနစ်အချိန်တကုံမျိုးသစ်စိတ်ကမ်းမျိုးနဲ့ယူဇနာဥယျာဉ်အိမ်ယာ14လမ်းထိပ်ရှိအမှတ်94ရပ်ကွက်အောက်ချိုရီမှုယုံထဲတွင်ပြစ်ခတ်မှုဖြစ်ပွားပြီးလက်ပြဘုံများပါပေါက်ကွဲကြောင်းပြစ်ခတ်တိုက်ခိုက်မှုများကြောင်းယာယီမှုဝင်းမြင့်နဲ့ယာယီမှုထွန်းထွန်းဝင်းတို့သေဆုံးကြောင်းသိရှိရပါသည်။ရပ်ကွက်အောက်ချိုရီမှုယုံမှာစစ်မှုရန်ဟောင်းခေမောင်စင်နဲ့ယာယီမှုထွန်းထွန်းဝင်းယာယီမှုဝင်းမြင့်တို့ရှိနေတယ်။ရပ်ကွက်ယုံထဲမှာတနတ်တန်9ချက်ကြားရတယ်။ရပ်ကွက်အောက်ချိုရီမှုယုံထဲကိုဝင်းပြစ်တာလက်ပြဘုံတလုံးကွဲတဲ့အခင်းဖြစ်တော့ရဲကား3စီးစစ်ကား2စီးရောက်နေတယ်။လူနာတင်ကား2စီးလာတယ်။အုပ်ချုပ်ရေးမှူးခင်မောင်စင်ကရေတပ်ထောက်လှမ်းရေးအငြိမ်းစားသူကလွတ်သွားတယ်။2020ရွေးကောက်ပွဲတော့ကသူရရွှေမန်ပါတီကအမတ်အဖြစ်ဝင်ပြိုင်နေတယ်။မနိုင်မှုရှုံးတယ်။သေဆုံးတာကရိုင်းမှုဝင်းမြင့်နဲ့ထွန်းထွန်းဝင်းသေးတယ်ဟုမြို့ပြပြောက်ကြားတော်လှန်ရေးဘော်ကရန်ကုန်ခေတ်သက်တရင်ဌာနထံကိုပြောဆိုပါတယ်။ယနေ့မွန်းလွဲ3နာရီအချိန်တာဂေတာမြို့နယ်ထဲတွင်လူမိုက်မဘာသာပြူစောထီလက်နက်ကိုင်နေမျိုးအောင်လဲပြစ်ခတ်ခံရပြီးတေဆုံးသွားကြောင်းသိရပါတယ်။အဲ့ဒီတရင်အကြောင်းအရာတွေနဲ့ပတ်သက်ပြီးတော်လိုင်းဘတော်သားကြီးမှလဲပြောတော့လက်နက်ပေးထားတယ်ဆိုငါတို့ရေးပြရင်မယုံသလိုဘာလို့ဟာရီလာမအဲ့နဲ့လက်မခံဘူးနော်အပြက်ပြောထားတာအခုကြည့်အောင်ဒဂုံမျိုးသစ်စိတ်ကမ်းမျိုးနဲ့94ရက်ကွက်ယုံတနက်လက်ပြဘုံနဲ့ဝင်ကြုံတာယာယီမှု2ဦးလစ်တယ်။မဟာလာကိုရှူးကိုပတ်ပြီးထိုးကြွေးမှုကစည်ရေးပြတ်မှတ်တွေဖြစ်လာလို့အလွယ်တကူပြင်းနိုင်ပြီ။အရင်လိုအကျန်းဖတ်ပါညာတစိမ့်ကလို့မရဘူး။နောက်ပြီးပြည်သူအားနဲ့နန်းစီရီယန်တွေစစ်ခွေးတွေရဲခွေးတွေကိုစောက်ကြောင်းတွေတီးလို့အသေးစိတ်ရေးမပြတာ။ရန်သူကဟာကွက်တိကုံမှဆိုးလို့အခုမေးပါအောင်မယ်။ဘယ်ဘက်ကစိုးရိမ်ပြီးကြောက်လန့်နေရမှလဲ။ဖြေစမ်းမအောင်ငပေါ်ပေါင်းတို့မင်းတို့စောက်သုံးမကြလေသမ ्या မဟာလာထိုးကျွေးနေမှာအဖြစ်မခံချင်ရင်လက်နှက်ချကြ။အထိမ်မီပြည်သူဘက်ရဲ့ဆကဆဘက်ကိုပြောင်းလှဲကြ။အဖြစ်ကဒါကလွဲအခြားမရှိပဲစိတ်ပိုင်းဆိုင်ရာနဲ့စောက်ကြောင်းတွေကိုတီးပေမဲ့ရေးမပြသေးဘူး။ရန်သူအတီးပြီးဗျူဟာပြောင်းသွားမှဆိုလို့ဒီလောက်ပဲပြောလို့ပြထားရင်သဘောပေါက်တော့ခေါင်းကြီးတို့ရေဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းကတော့ရန်ကုန်တိုင်းတာဂေတာမြို့နယ်တွင် PDF များကိုဖမ်းဆီးရရင်ပါဝင်ပြီးစစ်တပ်သတင်းပေးလုံဆောင်နေသူလူမိုက်ပြူစောထီမဘာသာ
လနကိုင်းနေမျိုးအောင်ယနေ့မွန်လွဲပိုင်း3နာရီ18မိနစ်တွင်ပြစ်ခတ်ခံရပြီးတင်းဆုံးသွားကြောင်းသိရပါဗယ်ဖေဗူလာ19ရက်နေ့မွန်လွဲပိုင်း3နာရီ18မိနစ်အချိန်ခိုင်ရွှေဝါလမ်းမကြီးပေါ်၌တောက်ရေကန်အနီးတွင်ပြစ်ခတ်ခံရပြီးတင်းဆုံးသွားခြင်းဖြစ်ကြောင်းလူမိုက်ထောင်ထွက်နေမျိုးအောင်သည်မဘာသာအမျိုးသားရေးအစွန်းရောက်များနှင့်စစ်တပ်ထောက်ခံပွဲများတွင်ပါဝင်သူဖြစ်ပြီးရက်ကွက်ကိုချိန်ချောင်းနေသူဖြစ်ကြောင်းတာဂေတာတွင်စစ်တပ်ထောက်ခံသူနှင့်မဘာသာတင်လင်းထိုင်လူမိုက်နဂါးလီလူမိုက်ဝင်းထုတ်ဝင်းတို့နှင့်အတူနေမျိုးအောင်ကပြည်သူစစ်ခေါ်ပြူစောတိအဖွဲ့ဖွဲ့၍ပီဒီအက်များကိုဖမ်းဆီးခြင်းတရင်ပေခြင်းပြည်သူလူထုကိုရန်ကားဖိနှိပ်ခြင်းများပြုလုပ်နေသူဖြစ်ကြောင်းသိရှိရပါသည်အပြစ်ခံရတာကခေါင်းကိုထိပြီးပွဲချင်းပြီးသေးတယ်သူနေတာကတာလာဝရီ73ရပ်ကွက်နှစ်လမ်းဘက်မှနေတာခိုင်ချွေဝါလမ်းဘက်ကသူတို့ကြက်စားတဲ့ခွင်တွေနေမျိုးအောင်ကထောင်ထွက်လူမိုက်မဘာသာစစ်တပ်ထောက်ခံသူလည်းဖြစ်တယ်လက်နက်လည်းရှိတယ်ရက်ကွက်နဲ့ပြည်သူတွေကိုဒုက္ခပေးနေသူဟုတာဂေတာပြည်သူတို့ကပြောပါတယ်။လက်ရှိတွင်စစ်တပ်ကတာဂေတာတမျိုးနယ်လုံးကိုဖိတ်ဆို့ဆစ်ဆေးလျက်ရှိကြောင်းတာဂေတာမျိုးနယ်အတွင်းရှိကမာကြီးတရာတာဂေတာအဝိုင်းရွှေပစွန်ရှုကင်တာတင်စဲအကွင်နာတို့တွင်ဖိတ်ဆို့ဆစ်ဆေးနေကြောင်းသိရှိရပါတယ်။ထို့နောက်ကိုရဲဘော်ချင်းမလည်းစစ်ကောင်စီကိုပပောင်းဆောင်ကနေပြီးထိုးစစ်ဆင်တိုက်ခိုက်မှုတွေမကြခင်စတင်တော့မည်ဖြစ်ကြောင်းအခုလိုအတိပေးပြောဆိုထားပါတယ်။စစ်ရဲအရှိန်မြှင့်မှုမျှော်နေသူအတွက်စစ်ကောင်စီကိုပပောင်းဆောင်ကနေပြီးထိုးစစ်ဆင်တိုက်ခိုက်မှုတွေမကြခင်စတင်တော့မယ်လို့ NUG အစိုးရနဲ့ဒေသခံကာကွယ်တပ်တွေပြောတဲ့သတင်းနဲ့ဆက်ဆက်ပြီးပြောရအောင်မယ်ဆိုရင်ဘလောက်ဖြစ်မလဲဆိုရင်တော့အလုံးစုံကြာတဲ့ဇံမရောက်ပါဘူး။ကြားထဲမှာငဲညာရမယ့်အရာတချို့တွေထဲထွက်နေရလို့အချိန်ဆောင်နေရတာ။အချို့နေရာတွေမှာဘုံခိုခြင်းတွေဒုက္ခနာဖို့လှုပ်ခိုင်းနေတယ်လို့ကြားမိတယ်။တပြိုင်တည်းစစ်ရေးမဟုတ်ရင်တော့နေရာအများစုမှာဝုန်းကနေဆိုပြီးတော့ထိုးစစ်ဆင်မှုလုံမလားဆိုတာကတော့ကြိုတင်ပြီးရင်ခုန်ဆိတ်လှုပ်ရှားစရာပါပဲဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပါသတင်းတော်လန်ဤပတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။